it's very attractive to have the တင်နခရတက်ပြီးရတယ်ကိုကြံသူကိုတိကျပြစ်မှတ်ထားနိုင်တော့ဒီ drone တွေကိုသိမ့်ကြိုက်ကြတယ်နိုင်ငံခြားပြစ် drone တွေကဆူဒန်ပြည်တွင်းစစ်ကိုအပြောင်းအလဲဖြစ်စေတယ်ဆိုတာကို BBC investigation ကတွေ့ထားပါတယ်ဒီနေ့စောပိုင်းကခတ်တုံရှိပိုင်းမှာဆူဒန်စစ်တပ်ရဲ့ drone တစ်ခုပြက်ကျလာတဲ့ဗီဒီယိုတစ်ခုထွက်ခဲ့ပါတယ် drone ပျက်စီးတွေကိုစမ်းစစ်ကြည့်ရင်ဒါကအီရန်လို့မူဟာဂျာစစ်ဆိုတာကိုပြနေတယ်လို့ Dash ညင်ညင်အဖွဲ့ပက်စကဆိုပါတယ်။နောက်တွင်းရကြမှာအဲ့ဒီ drone မျိုးတစ်ခုကိုဂျူရူတပ်ပုံကတဆင်ခါတူမြောက်ဘက်ကဆက်ပြဲဝါဒီစင်နာစစ်ကမ်းမှာတွေ့ရပါတယ်။ We see that the SAF ဆက်ကအီရန်ရဲ့ထောက်ခံမှုကိုရထားပြီးဒီလို drone တွေကိုပြည်ပကဖြစ်ရနေရာတွေကိုပို့ပေးနေတာကျွန်တော်တို့တွေ့ရတယ်။သူတို့ကအခုလောလောဆယ်အခြေအနေပိုကောင်းနေတယ်။နောက်တွင်းရကြမှာဆက်ပြဲနောက်ထပ် drone တစ်ခုပြစ်ကျတာတွေ့ရပါတယ်။အဲ့ဒီကအီရန်အဘိဘက်3 drone ကိုတိပီးလောက်ထားတဲ့ subject 3ပါမလာတော့ငါဝါဒီစနာဂျူရူတပ်ပုံမှာဒီ drone မျိုးတစ်ခုကို pass ဖွဲ့ကတွေ့ထားပါတယ် that indicates like active support to ဒါကအီရန်ကနေ SAF ကိုထောက်ပံ့နေတယ်ဆိုတာကိုပြနေတာပဲ drone တွေကိုပြင်ဆင်ရမှာလဲသူတို့ကူညီနေတဲ့သဘောပဲ2023နှစ်မှာအီရန်ရဲ့ Boeing 777 disease pop sudan lese ko sai la ba de ai lese ma shi ga de ai lin ye dat bon ku le lu mu niya ma pyan nge ba de iran ga le net de sap ga lak khan ya shi da ma shi de chang sudan au chwe kaun si ga nyin me me na la twin ai lin ga a nei song a ri ko 5 chain yauk ka de lo a ri kala ma be iran drone ni thwat paw la ga da ba hukum sudan ya ma tat la ka ai ki ဘသူစီအမကျွန်တော်တို့လက်နဲ့မရပါဘူးလက်နဲ့တွေကမှောင်ခိုဈေးွက်ကပဲရတာပါဒီကလာတွေမှာပဲဆပ်ကပစ်ချလိုက်တဲ့ RSF ရဲ့ drone ပုံတွေထွက်လာပါတယ် This drone was dropping mortars modified ဒီ drone ကအမြောက်ဘုံးသီးတွေပြုပြင်ထားတဲ့စာဗီယာလုံ 120mm ဘုံးသီးတွေကိုပစ်ချနေတာဆူဒန်ရဲ့တခြားဒေသတခုမှာတွေ့ရတဲ့လက်နက်တစ်တာတွေထဲမှာ UAE ကတင်သွင်းလာတဲ့စာဗီယာလုံဘုံးသီးတွေကိုလည်းတွေ့ရပါတယ်အားသပါ UAE ကနေလက်နက်တွေရနေတယ်ဆိုပြီးတော့ UN ရဲ့2024အစီအစဉ်ခန်းစာမှာဆွဆွဲထားပါတယ်လက်နက်တွေထောက်ပံ့တာမရှိတဲ့အကြောင်း UAE အစိုးရရဲ့တယောက်က PC ကိုညှင်းဆိုရတယ်စီးနေဖြစ်ချလို့မျက်နှာမှုဆိုတော့ကို UE ကပြောပြသားပါပါဝင်ပတ်သက်သူအလုံးညဉ့်ညမ်းသွားဖြစ်စတဲ့ဘုတ်ကိုက်တွန်းနေတာပါလို့ဆိုပါတယ်ညို့ဆိုစီ RSF နဲ့ Septo ရဲ့ drone တွေတရမဝင်တင်းမှုကကုလသမဂ္ဂလုံခြုံရေးကောင်စီက2005မှာချမှတ်ထားတဲ့ဆုံးဖြတ်ချက်ကိုချိုးဖောက်တာပါ The parties to the conflict in Sudan have really made a mockery ဆူဒန်ရဲ့ပြည်ပခါမှာပါဝင်နေတဲ့အဖွဲ့တွေအနေနဲ့ဒီပိတ်ပင်မှုဆိုတာကရည်စရာပါလူတွေအများပြားနေအိမ်စွန့်ခွာပြေးနေရပြီးအရက်သားတွေအများပြားတပ်ဖြတ်ခံရတာမို့ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့သူ့တာဝန်ကိုကျေဖို့လိုနေပြီးဆူဒန်နိုင်ငံကိုလက်နက်တင်သွင်းလို့မရအောင်ချက်ချင်းပိတ်ပင်ဖို့လိုအပ်ပါတယ်ယူရန်က drone တွေပေါ်ထွက်လာပြီးတဲ့နောက်ပိုင်းအဝိုင်းခံရတဲ့သူ့စစ်သားတွေကိုဆက်ကကယ်ပေးနိုင်ခဲ့ပါတယ်منطقه الخرطوم اصبحت مدينه اشباح ومدينه خاليه كاتون ها لوتو كيمه ده မျိုးဖြစ်နေပါပြီအပြန်လန်ကျင်းနေတဲ့ဘုံတွေနဲ့လူတွေကတည်ကျနေကြပါတယ်ကျွန်တော်တို့ကသူတို့ကိုမြှုပ်နှံပေးရတယ်အခုတော့အရင်ကဘေးကင်းတဲ့နေရာမျိုးတော့အပြင်ဘက်ကိုစစ်ပွဲကရောက်လာပါပြီ